ားလုံးကမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပိတ်တဲ့အားလုံးမင်္ဂလာပါကျွန်တော်တို့အခုဒီရပိုင်းမှာပေါ့လေအသိတော်တော်များများပေါ့လေအသိတော်တော်များများမှာဟိုလူကတော့မကစားရသေးဘူးဒီလူကမကစားရသေးဘူးသူပြင်ယူရိုတို့ကိုပါတို့ပြိုင်ပွဲတွေမှာကစားမတွေတော်တော်များများပေါင်ခွင့်မရတာနဲ့ပတ်သက်လို့ကျွန်တော်ပိတ်တဲ့တော်တော်များများကစိတ်ပြေကြတယ်သူပြင်းအင်္ဂလန်သင်းဆိုရင်ဘိုးလူမပါဘူးဒီလူမပါဘူးဒီလူမရသေးဘူးအခါဂျာမနီမှာလည်းဒီတိုင်းစပိန်မှာလည်းဒီတိုင်းအီတလီဘယ်လိုမှအသင်းဆုံးပေါ့လေအသင်းဆုံးအာဂျင်တီးနားလည်းဒီတိုင်းပဲဒါပေမဲ့ကျွန်တော်ပေးသက်တွေမိနေတာကလေဗင်းစီအသင်းကို23ယောက်ပဲဖြစ်ဖြစ်29ယောက်ဖြစ်ခေါ်သွားတဲ့အခါမှာဘောလုံးပေးသက်တွေမိနေတာကလေဗင်းစီအသင်းနီးပြားတွေတော်တော်များများဟာသူတို့ယုံကြည်တဲ့သူတို့စိတ်ချတဲ့ကစားသမားတွေကိုအများဆုံးတုံးကြတယ်ဗျာဟိုတော့တော်တော်မှပြိုင်ပွဲကသူက9ပွဲပဲရှိတာဟုတ်အုပ်စုပွဲ3ပွဲရဲ့နော့ကောက်ကိတပွဲ4ပွဲควอเตอร์ซีมีไฟนอลမက်ဆီမမ9ပွဲပေါ့လေစုစုပေါင်း9ပွဲပဲရှိတယ်9ပွဲကစားရတဲ့တော်တော်မှအသေးလေးကိုပါအမေရိကဆို6ပွဲပဲခံရတာဒီလိုတော်တော်မှအသေးလေးမှာလေဝင်းစင်အသေးနီးပြတယောက်ကအများအဖြစ်ကပေါ့လေသူတို့စိတ်ကြိုက်အသင်းရှိပြီးသားသူတို့စိတ်ကြိုက်အသင်းကနှစ်တည်းအကြာကြီးတိဆောက်ထားတဲ့အသင်းပြအသင်းတော်တော်များများကဥမာဂျာမနီဆိုရင်အရင်တော့က2014ယာဂင်လိုကင်တဲ့အချိန်အီတလီဆိုရင်အီတလီနီးပြခေတ်ဆက်ဆက်တွေမှာကင်ခဲ့တဲ့အသင်းတွေဒီအသင်းတွေက World Champion တွေ Euro Champion တွေအချိန်ချင်းဖြစ်တယ်တခါ Spain အသင်းကိုပဲကြည့်မလား28ကနေ2008 2012 2010 2012အဆင်စစ်ဘလောက်ကောင်းတဲ့ကစားမပဲဖြစ်ဖြစ်နီးပြစိတ်ကြိုက်ဖြစ်မဲ့သူလည်းဖြစ်ဖို့လိုတယ်နောက်တစ်ခုကလေဝင်းစင်အသင်းကိုလွယ်လွယ်နဲ့ breakthrough မဖြစ်ဘူးကျွန်တော်အင်္ဂလန်ပြဿနာကဘာဖြစ်နေလဲဆိုဥမာအင်္ဂလန်အသင်းဆိုရင်ဒါအခုကျွန်တော်တို့တွေ့လိုက်သေးတယ်ဘယ်လိုမျိုးလဲဆိုတော့အင်္ဂလန်အသင်းမှာဟိုလူတွေမကစားရသေးဘူးဒီလူတွေမကစားရသေးဘူးဆိုရင်အင်္ဂလန်အသင်းမှာလူရှော်မကန်ရသေးဘူးအိုင်ဗန်ထိုနီမကန်ရသေးဘူးဂျိုကိုမမကန်ရသေးဘူးလူးစ်ဒတ်မကန်ရသေးဘူးခွန်ဆာမကန်ရသေးဘူးဝေါ်တာမကန်ရသေးဘူးဒါဟိုတနေ့ကတော့ခိုးဖာမာစကန်ရတယ်ပြီးခဲ့တဲ့ရပိုင်ကခေါနာဂလကာတို့ဂျရပူဝင်တို့အချိန်ထဲမှာပဲကိုဘီမိန်နူတို့ဒီစားမတွေစကန်ရတယ်အိုလီဝုဒ်ခင်ကန်ရတယ်ဒါအီတလီဆိုလည်းဒီတိုင်းပဲအီတလီမှာဆိုရင်ခုဒီပြားကကယ်လဖီယူရီကို first try ယူပြီးတော့ဘတ်စတိုဒီနဲ့တွဲလိုက်တဲ့ချိန်မှာ Juventus က Getty Power တချို့ quality ကစားမတွေအများကြီးရှိတယ် right back left back မှာလည်းကောင်းတဲ့ကစားမတွေရှိသလိုဒါကျွန်တော်တို့ Queen တယ်မှာလည်း Italy မှာဆိုရင်ပြားကျွန်တော် center back မှာ Mancini တို့ပေါ့ကျွန်တော်တော်တော်လေးသဘောကျတယ်ဒီပြားကဘာမှမသိတဲ့ကစားမဖြစ်တဲ့ Bologna က Ricardo Calafiori ကိုတုံးလိုက်တယ်အဲ့နောက်ပိုင်းမှာသူဒီအရန်ကောင်းတဲ့ကစားမတယောက်ဖြစ်သူယုံကြည်လို့ယူလိုက်တယ်ဒါပေမဲ့သူ့ရဲ့ first try ကစားမကဒီလူပဲ Spain မှာလည်းဒီလူပဲ Nico Williams ဆိုပြီးခဲ့တဲ့ပြိုင်ပွဲတွေကပါရတာမဟုတ်ဘူးဒါပေမဲ့လာမီယာမန်နဲ့ဒီကိုဝီလေကဘာသွားပါဝင်ရလဲဆိုတော့ပြီးခဲ့တဲ့ Nation League ပြိုင်ပွဲတွေနဲ့ Chelsea ပွဲတွေမှာအဆင်အဆင်ပါလာခဲ့ရတာဆိုတော့အသင်းတစ်သင်းကလေဝင်းစင်နီးပြဟာဟိုကျွန်တော်တို့လိပြိုင်ပွဲလို့ပေါ့ဘူးလိပြိုင်ပွဲမှာတစ်ပတ်နှစ်ပတ်သုံးပတ်လောက်ကောင်းလာလို့ရှိရင်နောက်တစ်ပတ်မှာပြန်ပါတယ်ပဲမဲ့လေဝင်းစင်အသင်းနီးပြဒီကသူတို့အသင်းရဲ့ပထမဆက်တစ်ယောက်တည်းကိုတောင်းတော့အကစားမအသိထဲ့တာနေတယ်ဘာလို့သူတို့ကံရမှာခုနှစ်ပွဲပဲကံရမှာဗျာအမားလုံးဝခံလို့မရဘူးဒီခုနှစ်ပွဲပဲကံတယ်လေဝင်းစင်အသင်းတွေအများအပြားကအပြောင်းလဲလုပ်တဲ့အချိန်ကဘယ်ချိန်လောက်လဲဆိုတော့ဥပမာ2004ခုနှစ်မှာစကိုလာရီရဲ့အသင်းဟာပိုချူဂီအသင်းကအဖွင့်ပွဲမှာဂရိကိုသူရှုံးသွားတယ်ရှုံးသွားတဲ့နောက်ပိုင်းမှာခရစ်စတီယာနိုရိုနယ်ဒိုတို့ရီကာရိုကာဗယိုတို့ဒူရိုလူငယ်ကစားမတွေနေရာရလာပြီးတော့ပိုချူဂီကပြောင်းသွားတာအဲ့လိုမျိုးတစ်ခုခုရှုံးသွားတာတို့တစ်ခုခုရှော့ဖြစ်သွားပြီးတဲ့အချိန်မှာအပြောင်းလဲမဖြစ်မနေလောက်ရတဲ့အချိန်ကလွဲပြီးတော့လေဝင်းစင်အသင်းကသူတို့အခုဒီပြိုင်ပွဲမှာစခေါ်လာတဲ့ကစားမဒီပြိုင်ပွဲမှာစရောက်လာတဲ့ကစားမတွေကိုချက်ချင်းနေရာပေးဖို့ခတ်တယ်ဥမာအာဂျင်တီးနားမှာဆိုရင်အလာဟန်ဒိုဂါနာချိုဆိုရင်နေရာမရဘူးဂါနာချိုကအာဂျင်နာလေဝင်းစင်မဖြစ်ခင်တည်းကဒီအာဂျင်တီးနားရဲ့လီယိုနက်စကာလိုနီရဲ့အသင်းကအထိုင်ကျပြီးသားဗျာအထိုင်ကျပြီးသားမန်ချက်စတာယူနိုက်တက်မှာဂါနာချိုကောင်းလာတော့မှန်တယ်အခုဆိုရင်အန်ဂယ်ဒီမာရီယာကိုမတုံးဘဲနဲ့နီကိုဂွန်ဇာလက်ကိုတုံးနေပေါ့တချို့ပြည်သက်တွေကဟာနီကိုဂွန်ဇာလက်တောင်နေရာရတကယ်တော့အာဂျင်တီးနားပွဲတွေကြည့်လို့သိတယ်နီကိုဂွန်ဇာလက်ကလီယိုနက်စကာလိုနီအကြိုက်ဆုံးဒီမာရီယာရဲ့အယံပဲဒီမာရီယာမတုံးရင်သူ့ပဲတုံးတာအဲ့ဘက်ချမ်းမှာအဲ့နေရာက तू အမြဲတမ်းတုံးတာ तू ကတခါလေကြားရင်လွယ်လက်ဖက်တောင်တုံးသေးတယ်ဒီကိုဂွန်ဇာလက်ကနေရာမှာဂါနာချိုနေရာမရဘူးဆိုရပိုကျွန်တော်အာဂျင်တီးနားနီးပြစကလုံးဒီကိုခရစ်ဆက်လုတ်ချင်တာကခြေစမ်းပွဲ2ပွဲကိုပါ2ပွဲကံမှာအစောပိုင်း2ပွဲမှာသုံးတင်တာမိနစ်ပိုင်းလေးတွေအနည်းသုံးတင်တယ်ကိုပါလိုပြိုင်ပွဲမျိုးကြတော့တောင်အမေရိကရဲ့ဘလောက် physical presence ကိုကျွန်တော်တွေ့တယ်လားတော်တော်ကျန်းတယ်တောင်တောင်ကစားမမရဘူးသူထက်ပိုကျန်းနိုင်ပါရတယ်တောင်အမေရိကက physical presence အရန်ပြင်းထန်တဲ့ပွဲဖြစ်တယ်အဲကြောင့်မို့တောင်တောင်မလွယ်ဘူးဆိုတော့အာဂျင်တီးနားမှာပဲဖြစ်ဖြစ် Brazil မှာပဲဖြစ်ဖြစ် Brazil ဆိုလည်းကြည့်လိုက်ဟိုကျွန်တော်ခေတ်ဆက်ဆက်တုန်းကဒန်နီအဘတ်ဘလောက်ကောင်းကောင်းနီးပြကမိုင်ကွန်ကိုကြိုက်ရင်မိုင်ကွန်ပဲသုံးတာဘယ်ကောင်ပဲဖြစ်ဖြစ်မင်းဘလောက်ကောင်းကောင်းမကြိုက်ရင်မသုံးဘူးမသုံးဘူးဘာလို့နီးပြအကြိုက်ပဲတ
တခါကျရင်လူဝိစင်အသင်းရောက်တော့မှလူဝိစင်အသင်းမှနေရာရပြီးတော့ကလပ်မှနေရာမရဘူးကလပ်မှနေရာရတယ်လူဝိစင်မှနေရာများတယ်ကစားမတွေအများကြီးပဲအဲ့ဒါကြောင့်ကျွန်တော်မှတ်ပြီလားအခုမှဝီလျံဆာလီဘာကိုနေရာပေးတာပြည်သစ်လူဝိစင်နီးပြဆိုရင်လုံးမပေးဘူးလေချစ်လေအက်ဒရယ်ကမာဗင်ကာတို့ရှွမ်မနီတို့ကတောင်းတောင်းမပါရဘူးပြည်သစ်မှာဘလောက်ကောင်းကောင်းပြီးခဲ့တဲ့ဝေါကာမှာကောင်းပါမယ်သူ့ထက်စနီယာကြတဲ့အက်ဒရယ်ရော်ဘီယိုစ်နဲ့အန်ဂိုလိုကန်တီကိုပဲတုံးတယ်ဆိုတော့အဲ့ဒီမှာတခါလေကျတော့ဂါရက်ဆောက်ကီကိုတော့ကျွန်တော်အပြင်ပြောတော့ပြောမယ်ဒါပေမဲ့လူငယ်တွေကိုအမြဲတမ်းနေရာပေးဖို့ခက်တယ်ဗျ။ကွင်းတွင်းမှာကိုဘီမေနိုရဲ့ကိုဖာမားရဲ့ကျွန်တော်ပြောတဲ့အန်သနီဂေါ်ဒန်ရဲ့ဒီကစားမတွေအကုန်လုံးသွားထည့်မှာမဟုတ်ဘူး။ဘာလို့ဆောက်ကီ trust ဖြစ်ဖို့လိုသေးတယ်။ဒီကစားမတွေဒီပွဲမှာအချိန်တိုင်းတစ်ခုပြောင်းသွားပေမဲ့ first strike ရထားတဲ့ကစားမအများစုဟာသူ consistently ယုံကြည်မှုနဲ့တိစောက်ထားတဲ့ကစားမတခါအီတလီလည်းဒီတိုင်းပဲ center back မှာပိုကောင်းတဲ့ center back ရှိပေမဲ့သူက Ricardo Calafiori ကိုယုံထား။တခါ Spain ကိုပဲကြည့်ဗျာ။ Lapo ကောင်းတယ်။အခုကျွန်တော်ကြည့်ဗျာ Spain ကိုကြည့်ကွေမတ်လိုလည်းကောင်းတာပဲခူခွဲလာကိုသူယုံတယ်။ဘာကြောင့်လဲ?သူရွေးချယ်တဲ့လူတွေသူတို့ယုံတယ်။တခြားတယောက်က break လုပ်ဖို့ဆိုရင်ဘယ်ချိန်မှ opportunity ဖြစ်လဲဆိုတော့အသင်းကတက်တရပွဲမှာနိုင်ပွဲရပြီးတဲ့အချိန်နှစ်ပွဲနဲ့နောက်ဆင်းတက်သွားတဲ့အချိန်မှာအခွင့်အရေးရကြတာများတယ်။ဆိုတော့ကျွန်တော်ထင်တော့ကျွန်တော်ပြည်သက်တွေကအာဟိုကောင်မပါဘူးလားဒီကောင်မပါဘူးလားဒီကောင်ကဖြစ်နေရရတဲ့နဲ့ဒီကောင်ကဘာလို့မသုံးတော့လေဝေးစင်ပွဲတွေဟာ9ပွဲနဲ့10ပွဲပဲရှိတယ်။တချို့ပွဲတွေဆို6ပွဲတချို့ပွဲတွေဆို9ပွဲဒီလိုတော်တမန်9ပွဲလောက်မှာအမှားလုံးဝမခံတဲ့အတွက်ကြောင့်လေဝိစင်တဲ့နီးပြတွေဟာတနစ်ပတ်လုံးသူတို့စောင့်ကြည့်ပြီးတော့မှသူတို့စိတ်ချအကောင်းဆုံးဖြစ်မယ်သူတဲ့ကစားမလို့ရှိတာဥပမာဂျာမနီရဲ့ကွင်းလယ်မှာဗျာဂျာမနီရဲ့ကွင်းလယ်မှာအန်ထရစ်ကိုမတုံးပဲနဲ့ခရုစ်နဲ့ဂွန်ဒိုဂန်ကိုတုံးပြီးတော့မူဆီယားလာကိုတဆင်ထားပြီးတော့လီရိုက်ဆာနေကိုအထောင်ထားလိုက်ရနီးပြမတုံးဘူးသူကြိုက်တဲ့သူပဲသူတုံးတာအဲ့ဒါကအဓိကပြဿနာပဲဥပမာမာအန်ထရစ်ထက်ရှိကမန်ဝင်နော်ယာထက်လက်ပိုင်းမှာပူကောင်းကောင်းပူကောင်းလာမယ်ဒီဘက်နှစ်တွေမှာဒါမဲ့နီးပြကနော်ယာကို trust ဖြစ်တော့နော်ယာကိုပဲသုံးတယ်အဲ့အတွက်ကြောင့်ခါလေးကြတော့နောက်တက်ဖြစ်လာသည့်တိုင်အောင်လေဝေးစင်အသင်းမှာနေရာရဖို့ခက်တဲ့ချက်ကအဲ့အချက်ပဲအဲ့ဒါကအဓိကပြဿနာဖြစ်တာတကယ်ဆိုရင်နီးပြတွေကဒီကစားမတွေကို nationally လို့ tournament မျိုးချစ်စပွဲတွေမှာတောက်ချောက်သုံးပါဥမာပေါ်တူဂီအသင်းကိုကြည့်လိုက်တော်တော်များများလေနေရာတိတ်မြဟိုတနေ့ကတော့မိနစ်ပိုင်းပါတယ်ဂျော်ဖီလစ်ဆိုရင်နာမည်ကြီးတာကြားလာပြီပေါ်တူဂီမှာမကစားရတာအများကြီးပဲမကစားရသလောက်ပဲဒါတခါလေကြောက်တော့လေဂျော်ဖီလစ်ရဲ့နာမည်နဲ့ကစားနေတဲ့ကလပ်တီနဲ့သူကြော်ကြားလာတာ3-4နှစ်လောက်ရှိပြီဒါပေမဲ့ပေါ်တူဂီမှာလုံးဝနေရာမြေဘာလို့ဆိုတော့ခရစ်စတီယာနိုရိုနယ်ဒိုရှိပြီးသားအဲ့ဒါကိုမှဘန်နာဒိုဆီလ်ဗာရှိတယ်အခု break through ထွက်လာတာဆိုလို့ရာဖီယယ်လေယောတယောက်ပဲရှိဆိုတော့နေရာတနေရာရဖို့ဟာလေဝေးစင်အသင်းမှာအသင်းကြီးတွေမှာလုံးဝမလွယ်ဘူးအဲ့ဒါကကျွန်တော်ပြောချင်တဲ့အချက်ပဲဆိုတော့အသင်းတစ်သင်းကဒီကစားမကသူတို့အသင်းမှာအရန်ကောင်းနေတည်တယ်တော့လေဝေးမစင်မှာနေရာမရပဲအချိန်ကြာကြီးစောင့်နေပြီးတော့အခွင့်အရေးတစ်ခုကိုစောင့်နေရသူကပုံကြီးပဲသူလည်းတော့အချိန်တန်တော့ရောက်လာမယ်ဒါပေမဲ့သူထပ်ပူကောင်းတဲ့ကစားမသူထပ်ပူယုံကြည်တဲ့ကစားမတွေကိုနီးပြတွေကရှီထားပြီးသားလို့ရှိရင်သူလည်းကအချိန်တော့ကြမှာဒါကြောင့်ကျွန်တော်ပြည်သက်တွေကျွန်တော်တို့အင်္ဂလန်မှာဆိုရင်မီဒီယာတွေပေါ့တစ်ချိန်လုံးထောက်ပြနေနီးပြသူ့လို့သူမလို့ရအောင်နီးပြတွေက pressure ပေးအဲ့ဒါကကျွန်တော်လေဝေးစင်အသင်းတွေနဲ့ပတ်သက်လို့ပြောချင်တာလီပြိုင်ပွဲလို့တရားစီလုံး38ပွဲဖလားပြိုင်ပွဲပေါင်းလိုက်ပွဲ40 50ရှိတာမဟုတ်သူတို့စုစုပေါင်းပွဲက maximum 9ပွဲပဲရှိတာအဲ့တချို့ကိုပါဆို6ပွဲပဲရှိတာအဲ့လို6ပွဲမှာ तू ယုံကြည်စိတ်ချရတဲ့ तू လိုချင်တဲ့ तू အစင်ဆက်ကြည်ထားတဲ့ तू ဘောကို trust ဖြစ်အောင်လုပ်ထားတဲ့ကစားမတွေကိုပဲ तू သုံးတယ်ဟာရီမကွိုင်းယားကိုကြည်မန်ယူနိုက်တက်မှာပြီးခဲ့တဲ့တစ်လျှောက်လုံးမှာတရားစီလုံးမကစားရလေဟာရီမကွိုင်းယားလေဝေးစင်ကိုရောက်လာအလုပ်ဖြစ်နေတာပဲဒါပဲဥပမာခါလို့ခနာတဲ့တောင်ပူညံ့သေးတယ်ဒါပေမဲ့ဥပမာခါလို့ကိုနီးပြကကြိုက်တယ်ဒီရှင်ကကြိုက်ကိုကြိုက်တယ်ပြောလို့မရအဲ့ဒါခက်ကိုခက်တယ်ဗျတကယ်ဆိုရင်ထရမာနီတို့ခမမင်းကားတို့ကအဲ့ဒီရော်ဘီယိုဆိုတဲ့ပိုကောင်းနေပြီမဟုတ်ဘူးရော်ဘီယိုကလေဝေးစင်မှာစိတ်ချရလို့အန်ဂိုလိုကန်တီကစိတ်ချရလို့ဒီလိုပဲအလဟန်ဒိုကာနာချိုကတော်တော်လေးတိုးတက်လာတယ်ရေကိုကောင်းတဲ့ကစားမဖြစ်ဒါပေမဲ့သူကိုယ်တိုင်အာဂျင်တီးနားမှာဂိမ်းတိုင်းဘယ်တော့မှမရသေးဘူးဆိုတော့ဒီလိုတော်နမန့်ကြီးမှာတော့သူတမ်းပြီးနေရရဖို့အမတန်ခက်တယ်အဲ့ဒါကြောင့်ကျွန်တော်တို့ကအာဂျင်တီးနားမှာတော့ဆိုကျွန်တော်သူ့ကိုအိုလံပစ်ကစားသေးချင်တာအိုလံပစ်ကစားလို့မှသူက step by step တက်လာလေဝေးစင်ကဝုန်းကနေခေါင်းတက်တာရှားတယ်ကျွန်တော်ကိုဘီမင်းနူတို့ကိုပါမကိုနီးပြတခါတည်းရွေးတာကအဲ့ဒါအင်္ဂလိပ်မီဒီယာတွေရဲ့ pressure ကြောင့်လည်းပါလို့လူငယ်တွေရဲ့ talent ကြောင့်လည်းပါတယ်ဒါပေမဲ့အဲ့ဒါကအင်္ဂလန်မှာပဲရှိတာကျွန်တော်တို့အာဂျင်တီးနားကိုသွားကြည့်မလားဘရာဇီးကိုသွားကြည့်မလားဂျာမနီကိုကြည့်မလားဥရောပရဲ့အောင်မြင်တဲ့နိုင်ငံ nation တွေမှာ step by step ပဲတက်တယ်20 30ခုံသွားတာအမတန်ရှားတယ်အမတန်ရှားတယ်ကျွန်တော်တို့ဥမာပြောပြလို့ရှိရင်ဘရာဇီးကွင်းလည်းကအခုမှဒါကက်စမီရိုမပါလို့အခုလူငယ်တွေဖြစ်သွားတာအရင်တော့ကဆိုဘရာဇီးကွင်းလည်းလူလောင်ကတ်လို့မရဘူးလုံးဝနေရမရဘူးဒီလိုကစားမတွေအများကြီးပဲအဲ့ဒါကြောင့်ခါလိုက်ကြရင်လေဝေးစင်အသင်းနဲ့ကလပ်အသင်းမတူကြီးတဲ့အတွက်ဒီပြတွေသူတို့ရွေးချယ်ပုံနဲ့မတူဘူးသူတို့စိတ်ကြိုက်သူတို့ယုံကြည်တဲ့ကစားမတွေကိုသူတို့ရွေးချယ်တာဖြစ်တဲ့ကြောင့်ဟိုလူကတော့ခွင့်ရင်းမရတာတော့နစ်နာတယ်လို့ဒီလိုအဲ့ဒါကမလွယ်ဘူးဗျအချိန်တစ်ခုလိုတယ်လေဝေးစင်အသင်းမှာနေရာတနေရာရဖို့အချိန်တူးလိုတယ်အဲ့ကတည်းက step by step တက်သွားဖို့ရှိတယ်ဒါကတော့ကျွန်တော်ရဲ့အမြင်ပေါ့လေအခုကိုပါပြိုင်ပွဲနဲ့ယူရိုပြိုင်ပွဲနဲ့အသင်းကြီးတွေမှာပ
ဘာကြောင့်အရန်ကောင်းတဲ့လူငယ်လေးတွေနေရမရလဲဘာကြောင့်သူတို့မတုံးရဲလဲမိဖုရားတွေဘာကြောင့်အပြောင်းလဲမလုပ်လဲဆိုတာအဲ့ဒီအချက်ပဲဥမာအနေနဲ့ပြောရင်မာအန်ဒရီတက်ဆေးကန်နဲ့မဝင်တော်ရာကိုပဲကြည့်ဒေါ်ရာက rating အားဖြင့်ပုံမှန်ရှစ်လို့ချရင်တက်ဆေးကန်တစ်ခါကျရင်10လောက်ထိတက်နေတာကို30ရှိမယ်တစ်ခါကျရင်ခွန်ဖြစ်သွားမယ်ဒါပေမဲ့တက်ဆေးကန်ပူကောင်းတဲ့တိုင်အောင်ဒေါ်ရာကပူယုံကြည်စိတ်ချရတဲ့ကြောင့်သူဒေါ်ရာကိုပဲတုံးတာတက်ဆေးကန်သူကြည့်လိုက်2016ယူရိုမာတွေကသူလေဝင်းစင်စားဖြစ်တယ်24နှစ်အရွယ်2016 2018 2020 2021တော်နမ၄ခုပါပြီးွားပြီတမနစ်တောင်မကစားရသေးဘူးအဲ့ဒါဘာလဲဆိုနီးပြကလေဝေးစင်အသင်းမှာစီနီယာကစားသမားတွေကိုအရန်တံပိုးထားလို့ပဲ breakthrough ဖြစ်တဲ့ကစားသမားတွေရှားတော့ရှားတယ်အင်္ဂလန်မှာဆိုရင်တော့ Michael Owen လို့ရှိမယ် Wayne Rooney လို့ရှိမယ်အဲ့လိုတယောက်စားနှစ်ယောက်စားကလွင်တောင်းတောင်းရလေဝေးစင်အသင်းမှာ breakthrough ဖြစ်ပေါ့ဥပမာ Portugal မှာဆိုရင်2004မှာ Cristiano Ronaldo ဖြစ်လာခဲ့တဲ့ပုံစံမျိုးပေါ့လေကျောင်းနံပါတ်19နဲ့လူငယ်ကစားသမားလေးကခြေစွမ်းပြပြီးအတုံးက2ဂိုးတော့သွင်းခဲ့တယ်အဲ့လိုမျိုးအခြေအနေကလွင်ရပုံမှန်အားဖြင့်လေဝေးစင်အသင်းမှာနေရာရဖို့အမတန်ခက်တယ်ဒါကြောင့်လဝင်းစင်က international tournament နဲ့ club tournament မတူတဲ့အကြောင်းဒါကျွန်တော်ရှင်းပြတာဗောလေဒါကျွန်တော်ရဲ့အမြင်လည်းဖြစ်တယ်တယောက်နဲ့တယောက်နဲ့လည်းအယူဆချင်းတူချင်းမှတူမယ်ဒါဆိုရင်တချို့ကပြမဟာလာမင်ယာမန်တို့နီကိုဝီလန်တို့စပိန်မှာလူမရှိတာအဲ့ဒီနေရာတွေကလူမရှိတာပြီးတော့လာမင်ယာမန်တို့နီကိုဝီလန်တို့ဟာ nation league ပြိုင်ပွဲတစ်လျှောက်လုံးကိုသူတို့တုံးလာတယ်ခြေစောင်းပွဲတစ်လျှောက်လုံးတုံးလာတော့နီးပြသူတို့ယုံကြည်နေပြီပြီးတော့နောက်တစ်ခါလည်းအဲ့ဒီနေရာမှာလူမရှိတဲ့အတွက်ကြောင့်လေသူတို့ကပို့ပြီးတော့လွယ်လွယ်ကူရလာတယ်တစ်ချက်ပဲနီကိုဝီလန်ဆိုကံကောင်းတာတကယ်လို့ဂါဗီရာရှင်အဲ့ဒီနေရာဂါဗီကစားတာအဲ့ဒီကြောင့်လေကိုကကန်ချင်မနဲ့လည်းဆိုင်တယ် opportunity နဲ့လည်းဆိုင်တယ်ကောင်းပါရဲ့နဲ့မကစားရတဲ့အခြေအနေမျိုးပေါ့လေဒါကတော့အခုလေရွေးစင်တဲ့ club အသင်းကွာခြားချစ်တဲ့ပုံဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်